Puelele Nimpikanane Nyongkanane I am an immortal, wandering the endless path in search of the Philosopher's Stone. A long time ago, I have obtained the ruby from the stars, a gift that grants me strength beyond mortals. Yet it is not the truth I seek. That story must wait for another time. My next destination lies within the spirit realm. But its door remains sealed. I sense uneasiness in this village below. I must investigate. The sun sets beyond the mountains. The air grows still. As I entered the village, a strange stillness hung in the air. No footsteps, no voices. I called out, hoping someone would answer, but the silence stayed unbroken. The flames were still burning, as if the villagers had left only moments ago, vanishing in haste, leaving their world behind. Then, a faint flicker of light caught my eye through the window. Someone or something was inside. Without hesitation, I rose to my feet and made my way toward the house to investigate. I felt a presence. Hey, ain't that my phone is a theater lay? Hey, that. Macau so lali mino. Tua. Safe was yam low baji. Di ma tu ye gong shide. Taro. Drita no. Ludi mashibe mi boni shurara. Bajam le baji. Dipin the kind that I mean and material.
ဒီတစ်ပင်လို့မဖြစ်စည်းပါနဲ့ကျမရဲ့ကလေးကပြန်လာဖို့လမ်းမတွေ့နိုင်တော့ဘူး အဖွားရဲ့ဒီတစ်ပင်ကိုမဖြစ်စီးပါဘူးဖွားကတရေတစီဖြစ်ပြီးတော့တဘာဝဓာတ်တေကတဲ့တရဝါကိုအလုံးဖန်ဆင်းတာဥပ္ပယကဘာကြောင့်ယူဟာသားတွေကို၆လက်နေရလဲ ကလေးအရင်ကလည်းငေခဲ့ဘူးလေ ကျမလင်စစ်ထဲမှာဆုံးသွားပြီစစ်ကတော့ဒို့အိမ်တကားအထိရောက်လာတယ်ရန်သူလိုက်လာတာကြောင့်ဒို့လေတောထဲကိုပြေးဝင်ခဲ့ရတယ်အားလုံးကိုဆုံးရှုံးခဲ့ရတယ်ဒို့မှာကြံလာကအဝတ်အစားနဲ့တယောက်အချင်းချင်းပဲရှိနေမိုးရှောင်မို့အပေါက်တစ်ခုရှိတဲ့ညောင်းမင်ကြီးတပင်ကိုတွေ့ခဲ့တယ်ကျမနာမကျန်းဖြစ်သွားတယ်မောပန်းပြီးဒိုင်ယာလည်းရှိနေတယ်နာမကျန်းတာပိုဆိုးလာပြီစားစရာလည်းမရှိတော့ဘူးအားနဲ့လုံးမလုံနိုင်တော့ဘူး မမီဒီဟာတွေ့တယ်တန်ဖိုးကြီးတဲ့ကြောက်လုံးပဲမြို့မှာစားစရာနဲ့အိတ်စရာရအောင်လဲလို့ရမလားကောင်းကင်ဘော်ကကြက်လာတာပါမမေအတွက်အသီးတွေရှာပေးမယ်နော်မမေကျမ်းမာလို့ရှင်လန်းရှာလို့ရပြီဒီမှာစောင့်နေတော့မမေမကြဘူးပြန်လာမယ် လိမ်မာလိုက်တဲ့သားလေးရဲ့အဲ့ဒါနဲ့ကျမစောင့်နေကညဖြစ်ညကနေဖြစ်နေမိုးလဲရွာတယ်နေလဲပူတယ်ကျမဘာကြောင့်ဒီလိုအချိန်ကြာကြာအသက်ရှိနေတာလဲဒါမှမဟုတ်ကျမတေးသွားသလားနာကျင်မှုနဲ့လွမ်းဆွမှုသာရှိတယ်ကျမကလေးပြန်လာမလားလို့မျှော်လင့်နေလို့နေအဲ့ဒါနဲ့ကျမဆူတောင်းတယ်စန္ဒပြုတယ်စောင့်တယ်အပြာရောင်ကြောက်ကလင်းလာပြီအလင်းကတစ်ပင်နဲ့ကျမခန္ဓာကိုဖြတ်တန်းသွားတယ်ကျမနဲ့တစ်ပင်ကိုချိတ်ဆက်လိုက်ပြီးနောက်တော့တောအနှောင်ထိဒိုးပြန်သွားတယ်အရွယ်တွေကနေတဆင်မြင်နိုင်တယ်ခံစားနိုင်တယ်တစ်ပင်ပေါ်မှာပိုးမွားတွေတက်တဝါငယ်တွေလှုပ်ရှားနေသမျှကိုသိတယ်လေကိုခံစားတယ်ကျမကလူတီတော့မဟုတ်တော့ဘူးကျမကတစ်ပင်တောတစ်ခုလုံးထည့်သွားတယ်တောကစကလုံးမပါပဲပြောနိုင်တယ်ခလေးရေသားပင်မှာလဲဘလို့ရှာမတွေ့တော့တခုခုမှားနေပြီနာကျင်မှုကြောက်ရွံ့မှုတစ်ပင်တွေကိုဖြတ်တောက်နေကြတယ်မဟုတ်ဘူးပင်ညောင်းမင်ကိုမဖြတ်နဲ့ကျမခလီးပြန်လာရင်လမ်းမတွေ့နိုင်တော့ဘူးသူလမ်းလွဲသွားမယ်တဘာဝရဲ့အင်အားနဲ့တက်တဝါတစ်ခုကိုဆင့်ခေါ်နိုင်တယ်ပင်ညောင်းမင်ကိုကာကွယ်နိုင်မယ်သူတို့ရွာအထိလိုက်သွားခဲ့တယ်မြင်သမျှကိုမြင်လိုက်တယ်ကျမမဝင်နိုင်အောင်ရွာပတ်လည်မှာမီးတွေထွန်းထားကြတယ်နေဝင်ချိန်တိုင်းညမတိုင်မီသူတို့ကိုဝေးမြင်ရမယ်ဆိုတာသတိပေးဖို့တက်တဝါကိုပို့တယ်ကျမဘသူ့ကိုမှထိခိုက်ဘူးကျမလိုချင်တာခလေးပဲတားခလေးဒီတောထဲမှာမရှိတော့ဘူးကျမကတော့ဒီတစ်ပင်နဲ့ချိတ်ကပ်ဒီပိတ်မိနေပြီ ကျွန်တော်ဖွားရသားကိုရှာပေးမယ်ဒါပေမဲ့ယူဟာသားတွေကိုကြောက်စံမလုပ်မယ်လို့ဂရုပေးပါပင်ညောင်မြင်ကြီးကိုတစ်ဖြတ်ကိုလည်းကျွန်တော်တို့ပြောပေးမယ် ခလေးရေကျမကတိပေးတယ်ကျေးဇူးတင်ပါတယ် Hey နားစင်ကြတစ်ပင်ရုပ်ကစိုးကိစ္စရှင်းပြီးသွားပြီ တွားနင်ကမကောင်းဆိုးဝါပဲလားအကွနပြက်ကုန်တာနင်လုတ်တာမဟုတ်လားထွက်သွားနင်နော်နင်ပြန်လာရဲသေးတယ်နော်တစ်ပင်ရုပ်ကစိုးကမီးမရှို့ဘူးရွာကိုဖြတ်တာနင်ပဲတကယ်တမ်းဘာလုတ်တာလဲ ရောကင်မိုးရာသီကဝေလာပြီကွာအခုတော့အိမ်မရှိပြန်ဆော့ဖို့လည်းမမီးတော့ဘူးပိုလာပြီမလိုက်နိုင်တော့ဘူး ကျွန်တော်တောင်းပန်ပါတယ်မှားသွားလို့ပြန်ပြင်ပေးပြရစေ
ဝယ်လို့ရမယ်ထင်နေလားတို့မရောင်းဘူး ရွှေကတို့ကိုဒုက္ခပဲပေးမယ် တို့ကရိုးရိုးရွာသားတွေပါပဲရိုးရိုးနေကျင်လို့ဒီမှာနေကြတာရွှေကမကယ်နိုင်ဘူးကွာ ဒါဆိုကျွန်တော်အစွမ်းကိုတုံးပြီးရွာကိုပြန်တိဆောက်ပေးလို့ရမလား မလို့နင်လုံလောက်ပြီထပ်မပတ်တဲ့နဲ့တွား တာရီဒီမှာတော့မနေရင်ကောင်းမယ်သွားပါတော့ Whispering to the leaves, love long unknown. From bark and root, she took her form. A beauty born of magic, both wild and warm. Love and longing ripple through time beside dodges in a conflict. Why do you gaze toward the tree? In my arms I thought you would always be, but the roots pull you back to where you belong, and I'm left with whispers, the echo of a song. But nature's pull is stronger, she fades away. With love he steps back, knowing what's true. In letting her go,